မင်္ဂလာပါမရှိမဖြစ်လူရဲဆိုအင်္ဂလိပ်စကားပြောဖို့များပါနော် Don't speak without knowing Don't speak without knowing မသေးပဲမပြောင်းနဲ့တကူကုတ်ကိုမသေးပဲလုံးဝမပြောနဲ့ပေါ့နော် Don't apply without doing Don't apply without doing မလောက်ပဲမချောင်းနဲ့မလောက်ပဲမချောင်းနဲ့ Don't go without telling me Don't go without telling me ဘာနော်မပြောဘဲမသွားနဲ့ကျွန်တော်ကိုမပြောဘဲလုံးဝမသွားပါနဲ့နော် Don't eat without washing your hands Don't eat washing your hands လာမစောရဲ့လာမဆဲပဲမသားနဲ့နော် Don't decide without thinking Don't decide without thinking မစင်စားပဲမဆုံးဖြတ်နဲ့ Don't touch without asking. Don't touch without asking. Don't မမဲပဲမတီးပါနဲ့နော်မမဲပဲမတီးမပါနဲ့နော်မတီးနဲ့ပေါ့နော် Don't leave without finish the work. Don't leave without finish the work. လောင်းမပြီးပဲမချောင်းနဲ့လောင်းမပြီးပဲမချောင်းနဲ့ပေါ့နော်စီချိုးစအလုံးစီပါတယ်